မြန်မာနိုင်ငံအနေနဲ့ပုံမကောင်းမွန်တဲ့အနာဂတ်ကိုဖော်ဆောင်နေတဲ့အချိန်မှာအိန္ဒိယနိုင်ငံကကူညီပေးဖို့အမြဲတမ်းအဆင်သင့်ရှိနေတယ်လို့အိန္ဒိယနိုင်ငံသမ္မတကပြောသွားပါတယ်။ဒီဇင်ဘာ12ရက်နေ့ဆူလေရှန်ဂရီလာဟိုတယ်မှာသမ္မတနဲ့အိန္ဒိယနယ်ဖွားမြန်မာနိုင်ငံသားတွေမြန်မာနိုင်ငံကိုလာရောက်အလုပ်လုပ်နေတဲ့အိန္ဒိယနိုင်ငံသားတွေနဲ့တွေ့ဆုံတဲ့ပွဲမှာပြောကြားသွားတာပါ Myanmar has embarked on an exciting but challenging journey. I am here to reassure Myanmar that India is always ready to help it fulfill its aspirations for a brighter future. I am delighted to be among so many people of Indian origin and Indian expatriates.ဘဝသူဒီမိုကရေစီနိုင်ငံနဲ့ရည်ကြီးမှုရင်တူညီတဲ့မိတ်ဆွေနိုင်ငံတစ်ခုအနေနဲ့အိန္ဒိယနိုင်ငံကမြန်မာနိုင်ငံမှာရင်ဆိုင်နေရတဲ့စိန်ခေါ်မှုတွေကိုနားလည်အကြောင်းလဲသူကပြောပါတယ်။လက်ရှိအချိန်ဒီမှာမြန်မာနိုင်ငံမှာဒီမိုကရေစီငြိမ်းချမ်းရေးနဲ့စီးပွားရေးဖွံ့ဖြိုးမှုကိုရှေ့ရှုတဲ့ပြုပြင်ပြောင်းလဲမှုတွေဆောင်ရွက်နေပြီးအတိုင်းအမြန်ပုတ်ကိုဒေါ်အောင်ဆန်းစုကြည်ရဲ့ဦးဆောင်မှုအောက်မှာအောင်မြင်ဖို့ကလည်းရည်ကြီးတယ်လို့အိန္ဒိယသမ္မတကဆိုပါတယ်။အလားတူပဲဘင်္ဂလားဒေ့ရှ်နိုင်ငံကနေပြောင်းဝင်လာမဲ့ဒုက္ခသည်တွေနေထိုင်ရေးအတွက်အိန္ဒိယအစိုးရကနေအိမ်အလုံး90ကိုဒီဇင်ဘာ17ရက်နေ့ကလှူဒါန်းခဲ့ပါသေးတယ်။အိန္ဒိယနိုင်ငံသမ္မတရှရီနမ်နတ်ကိုဘင်ဟာမြန်မာနိုင်ငံကိုချစ်ချစ်ရေးခီးစဉ်အဖြစ်ဒီဇင်ဘာ10ရက်ကနေ14ရက်နေ့ထိနေထိုင်သွားမှာလည်းဖြစ်ပါတယ်။ကျွန်တော်သတင်းတော့ဆိုသူအောင်ပါ။